ဒီနေ့မှာတော့ပြည်သက်ကြီးကိုတင်ဆက်ပေးချင်တာလေးကတော့အမှုပညာရှင်တွေရဲ့လူမှုထူးချွန်ခြင်းမှာသူမနာမည်မပါလာလို့တသက်လုံးထောက်ခံအားပေးသမျှကိုရှင်နာတယ်လို့ဆိုလာတဲ့ရွှေယူပါဦးကြောင့်ကိုတင်ဆက်ပေးချင်ပါတယ်။ရွှေယူပါဦးဆိုတာကိုတော့ပြည်သက်အားလုံးကသိကြမယ်လို့ထင်ပါတယ်။သူမဟာစကားတကဗီဒီယိုတစ်ခွေမှမမပါဘူးသလိုဘယ်မော်ဒယ်ရှိုးပွဲမှမှလည်းပါဝင်ထင်ပေါ်ခြင်းမရှိခဲ့သူတဦးပါ။တော်ဝင်မယ်လေရွှေယူပါဦးကတော့သူမကိုသူမမော်ဒယ်တူလို့ပြောဆိုသုံးလုံးလေးရှိပြီတရုတ်ဆောင်မင်းသမီးတလက်ဖြစ်တယ်လို့လည်းခံယူပြောဆိုနေသူတူပါဒါအပြင်သူမဟာတက်နဲ့ပတ်သက်တဲ့အခမ်းအနားတချို့ကိုရောက်တိရောက်ထားရှိတဲ့တက်ထောက်ခံသူတူအဖြစ်လူသိများထင်ရှားပါတယ်ဒီနေ့ချိန်မှာတော့သူမရဲ့နေပုံထိုင်ပုံပြောပုံစုပုံတွေကြောင့်သူမကိုလူတချို့ကသတိထားမိတာကြပြီသူမကိုတော့တချို့သောသူတွေကတက်ချစ်သူစင်ကြောက်မှလေးဆိုပြီးတော့ခေါ်နေကြတာကိုလည်းတွေ့ရှိရပါတယ်။ဒါအပြင်သူမနဲ့ဓာတ်ပုံတွေ့ရတဲ့စစ်တပ်အဖွဲ့ဝင်တော်တော်များများဟာလည်းမပြောင်းလဲသူငြင်းကြရလေးရှိတဲ့အတွက်မရဏရဲ့တမန်တော်စင်ကြီးတော်မယ်ဆိုပြီးတော့လည်းဝိသေသာတို့နဲ့လူသိညာလာကြည်ပြန်ပါတယ်ရွှေယူပါဦးဟာဆိုရင်တက်ချစ်သူပြီးပြီသူမဟာစစ်တပ်အတွက်အကုန်ပုံကပေးဆက်ခဲ့ရပြီမဲ့ဒီကနေ့လူမှုထူးချွန်စုပေးအပ်တဲ့ပွဲမှာတော့ရေရှည်ရက်တီထောက်ခံအားပေးခဲ့တဲ့သူမဟာအတိအမှတ်ပြုမခံခဲ့ရပဲတခြားသူတွေသာသူကောင်းပြုခံခဲ့ရတာဟာလုံးဝညာတာမှုမရှိဘူးဆိုပြီးတော့ဒီကနေ့မှာကြေကွဲဆွနှင်းစွာနဲ့ပောက်ကွဲပြောကြားလာခဲ့တာဖြစ်ပါတယ်အသက်နဲ့ရှင်ပြီးပေးဆက်ထောက်ခံခဲ့ရသမျှဟာလူလူသုံးတဲ့လူသုံးအဖြစ်နဲ့သာနှီးကုန်းချုံအဖြစ်ထွက်ခဲ့ရလေသလားဆိုပြီးတော့ရွှေယူပါဦးကအကြီးအကျယ်ဒေါသဖြစ်ပေါက်ကွဲကမခံမရနိုင်တဲ့စိတ်တည်နဲ့အခုလိုတောကပွေကဝေဖန်ပြောကြားလာခဲ့တာပဲဖြစ်ပါတယ်ကိုယ်လည်းတက်ကိုအစွန်ရောက်ထောက်ခံလို့အသက်အန္တရာယ်ချင်းချောက်ခံရကိုယ်ကိုလုံးချံဖို့အခါလေးစင်မကခံရဘူးတဲ့ကံကောင်းလို့သာအသက်မပြောက်ခရတာနေတဲ့တိုင်အသည်ကြီးဆောက်ထားတာတော့အိမ်ထိလာပြီးတော့ကြည်စံနဲ့သတိလာပြီးလို့အိမ်မာတော်မနေရဘူးပြင်းဆက်သူရဲ့နှလုံးသားပါအခုလိုသူကောင်းပြုချိန်မှာကိုမပါတာတော့တကယ်စိတ်မကောင်းဘူးငါကလူရင်သုံးတဲ့လူသုံးဆိုပြီးတော့သူမအနေနဲ့အစွန်တစ်ဖက်ရောက်တဲ့အထိစုံမိတ်ပုံအပ်ကပေးဆက်ခဲ့လေတည်းမြဘာမှမဟုတ်တဲ့အတိမတ်ပြမှုလေးတခုတော့လူသိရှင်ကြားပြန်ရလေခြင်းမရှိတဲ့အဖြစ်နဲ့ရင်ဆိုင်ကြုံရတဲ့အတွက်မခံစားနိုင်လောက်တဲ့အထိစွတ်တက်ကရှင်နာစွာနဲ့ငါဟာလူမအသုံးချခဲ့ရတဲ့လူသုံးတယောက်ပါဆိုပြီးတော့သူမရဲ့အဖြစ်ကိုယူကျုံမရဖြစ်ပြီးကြေကွဲထိရှောက်ဝမ်းနဲ့စိတ်တည်နဲ့နောင်တတွေရနေရှာတာပဲဖြစ်ပါတယ်စနပ်ပြီးတော့ ARA မြစ်အတွင်းရင်းနှီးနေတဲ့ဇနီးနဲ့ကလေးကိုကယ်ဖို့ကြိုးစားရင်လူ6ယောက်ရင်းနှီးသေဆုံးသွားတယ်ဆိုတဲ့အကြောင်းအရာလေးပါ။မကွေးတိုင်းခုံးကူမြို့အမှတ်73ရပ်ကွက် ARA မြစ်အတွင်းမှာတစ်ဖောင်စိန်နေရာမှာအခုလ25ရက်မနေ့ကညနေပိုင်းမှာမိသားစု4ဦးအပါအဝင်လူ6ယောက်ရင်းနှီးသေဆုံးခဲ့တယ်လို့နေကန်လူမှုကွန်ရက်အသင်းနေစီကနေသိရပါဗျ။အမှတ်75ရပ်ကွက်စင်ပေါင်းရှင်လန်းမှာနေထိုင်တဲ့ရေကဲတစ်တာပြုပြင်တဲ့လောက်ကိုင်းသူကိုလေးကျော်နဲ့သူ့ရဲ့မိမမတ်ခင်မျိုးတို့လေးများဟာသားသမီးကလေးနှစ်ယောက်နဲ့အတူတစ်ဖောင်စိန်မှာရေချိုးကြပါတယ်။ကလေးနဲ့အမေနှစ်ယောက်ရင်းနှီးတော်ကိုကြရင်ကလေးနဲ့အဖေဖြစ်သူကထပ်နေပါတယ်။အဲဒီချိန်မှာကိုလင်းကျော်စီမှာရေကဲတစ်တာပြုပြင်ရေးပညာသင်နေတဲ့သူ့ရဲ့တပည့်နှစ်ယောက်ကဆက်ပြီးကြပါတယ်။အဲဒီတပည့်နှစ်ယောက်စလုံးမှာရေဆက်နေတာပါ။မိသားစု၄ယောက်နဲ့တပည့်နှစ်ယောက်အားလုံး၆ယောက်ရင်းနှီးသေဆုံးတာတို့အဲ့ဒီဟိနေရမှာကိုကြီးကယ်ဆယ်ပေးနေတဲ့ပရာဟိတသမားတယောက်ပါဆိုပါတယ်။အဲ့ဒီတစ်ဖောင်စိန်နဲ့တရားဝင်ကျင်နေရကနှစ်တိုင်းတပေါင်းတခုဆိုရင်ပုံမှန်ဆိုသလိုရင်းနှင်းသေဆုံးတာရှိပါတယ်။ရတေဥတူပူပြင်းတာကြောင့်ရုတ်တရက်ရေးဆင်းချိုတာနဲ့ရေလန်းကြောင်ပြောင်းလဲဖြစ်နေတဲ့အခါရင်းနှီးတက်ကြတာလို့ခေါက်ကွန်မျိုးကတယောက်ကပြောပါတယ်။အဲ့ဒီရင်းနှီးသေဆုံးတဲ့ကိုလင်းကျော်မတ်ခင်မျိုးတို့မိသားစုဟာသားနှစ်ယောက်သမီးတစ်ယောက်စုစုပေါင်းသားသမီးသုံးယောက်ရှိတဲ့မိသားစုဖြစ်ပြီးကိုလင်းကျော်မခင်မျိုးဦးတို့နဲ့တူသားနှစ်ယောက်ပါရင်းနှီးသေဆုံးတာကြောင့်တမီးပြည့်သူတယောက်သာကြံ့ခဲ့တယ်လို့အမှတ်75ရပ်ကွက်မှာနေတဲ့ဒေသခံကဆိုပါတယ်။ဒါအပြင်ရေကဲတက်တာပြုပြင်ပညာသင်ကြားနေတဲ့ရင်းနှီးသေဆုံးတဲ့တပည့်နှစ်ယောက်ဟာလည်းတအူတဲ့သောသားတွေဖြစ်တယ်လို့သိရပါတယ်ရှင်။ဆက်လက်ပြီးတော့အသားကပ်ဝယ်ဆောင်လေးကြောင့်ဂီတာရှင်လေးတို့လှပတဲ့ကိုလုံးလှတွေပေါ်လင်းနေတဲ့နန်းခင်စရာကြောင့်ကိုတင်ဆက်ပေးကြပါမယ်။မင်းမီကျော်ဒီနန်းခင်စရာကတော့ချစ်စရာကောင်းလို့နဲ့ပုံရိပ်လေးတွေကိုလူမှုကွန်ရက်ဆန်းညနာထက်မှာတင်ပေးသူတယောက်ဖြစ်ပြီးအနုပညာလောကမှာနေရာတစ်ခုကိုရရှိနိုင်တဲ့မင်းမီတလက်ပဲဖြစ်ပါတယ်
ဗီဒီယိုစကားတွေအပြင်ရုပ်ရှင်စကားကြီးတွေကိုရိုက်ကူးခဲ့တဲ့သူမကတော့ခုမှအနုပညာအလုပ်တွေကိုလုပ်ကိုင်နေပြီးကြော်ညာတွေကိုလည်းရိုက်ကူးနေသူတယောက်ဖြစ်ပါတယ်။မိခင်ပြိသက်တွေရဲ့ချစ်ခင်အားပေးမှုရောယောက်ျားလေးပြိသက်တွေရဲ့ချစ်ခင်အားပေးမှုကိုပါအခိုင်အမာရရှိနိုင်ခဲ့တဲ့သူမကတော့ကိုလတ်လေးချင်းကနေပြုလုပ်လို့ရှိတဲ့တယောက်ဆောင်တယောက်ပဲဖြစ်ပါတယ်။အချို့အစားပြည့်ပြည့်ပြီးသွေးလျားလှပတဲ့ခန္ဓာကိုယ်ကောက်ကြောင်းလားကိုပိုင်ဆိုင်နိုင်ခဲ့တဲ့သူမကတော့အမိုက်စားပုံလေးတွေနဲ့ပြိသက်တွေကိုချပြခဲ့ပါတယ်။သူမကတော့အခုမှတာကက်ဝစ်ဆောင်ကြောင့်ဂီတာရှိတ်လိုလှပတဲ့ကိုလုံးလှတွေပေါ်လင်းနေပြီးဆွဲဆောင်မှုရှိရှိလှပနေတဲ့ပုံရိပ်လေးတွေကိုထုတ်ပြလာပါတယ်။သူမကတော့လာစားကြမယ်ဆိုပြီးအမိုက်စားပုံရိပ်လေးတွေနဲ့အတူလုံမကွန်ရဲ့စာမျက်နှာမှာရေးသားပြီးတင်ထားတာဖြစ်ပါတယ်ရှင်။ဒီကနေ့မှာတော့ပြိသက်ကြီးကိုတင်ဆက်ပေးချင်တာတော့အရင်လိုတောက်ပါရှင်လဲနေတဲ့မျက်လုံးလေးတွေသူ့မှာမတွေ့ရတော့ဘူးဆိုတဲ့ပိုင်ကုံအကြောင်းကိုတင်ဆက်ပေးချင်ပါတယ်။အနုပညာရှင်တွေဆိုတာပြည်သူလူထုအပေါ်လွှမ်းမိုးထားနိုင်သူတွေဖြစ်ပါတယ်။ထို့သဖြင့်ဒီလိုကာလမှာအကောင်းဆုံးဝါဒဖြန့်နိုင်သူတွေလည်းဖြစ်ပါတယ်။ဘာကြောင့်လဲဆိုရင်စစ်တပ်နဲ့ပူးပေါင်းနေသူအနုပညာရှင်တွေကို social punishment တွေ၊ blind code တွေဘလောက်ပဲလုံးလို့သူတို့ကိုအားပေးနေစေဖြစ်တဲ့အမကန်ပြိသက်တချို့ကတော့ကြံနေစေဆိုတာညင်းလို့မရပါဘူး။ပထမဆုံးအနေနဲ့နိုင်ငံလေတည်ငြိမ်အေးချမ်းနေတဲ့ပုံရိပ်တွေဖြစ်ပေါ်စေဖို့ရုပ်ရှင်ယုံတွေပြန်ဖွင့်ဖို့ကြိုးစားနေပါတယ်။ဒါကြောင့်အခုကာလမှာပြိသက်အားပေးမှုကိုအခိုင်အမာရရှိထားတဲ့ထောင်တွေကနာမည်ကြီးဆုံးပြိသက်တွေပေါ်လွှမ်းမိုးမှုအရာရှိဆုံးအနုပညာရှင်တွေကိုပြန်လှုပ်ပြီးသူတို့ရဲ့ရုပ်ရှင်ကားတွေနဲ့စာပြီးပြဖို့လုပ်နေပါတယ်။သူတို့ကတကယ်စေတနာထားလှုပ်ပေးတယ်ဆိုရင်ထဲမှာကြံခဲ့တဲ့ရေတိုင်ပုပ်ပုပ်စောဖို့ကဝန်တန်မင်းထေကိုကိုကြီးအီတူစတဲ့အနုပညာရှင်တွေကိုခြံထားခဲ့အကြောင်းတော့မရှိပါဘူး။အခုလိုအကွက်ကျစင်ထားတဲ့စစ်တပ်ရဲ့ဖြူဟာကိုထိရောက်တဲ့တားဆီးမှုသာမလုပ်နိုင်ရင်သူတို့ကိုချစ်လို့ရုပ်ရှင်သွားကြည့်မဲ့သူတွေရှိလာမှအသေးကြပါပဲ။ဒါဟာအနုပညာရှင်တွေနဲ့ပတ်သက်တဲ့စစ်တပ်ရဲ့ဖြူဟာပါ။တချို့အနုပညာရှင်တွေအနေနဲ့လည်းညင်းလို့မရတဲ့အခြေအနေတခုကြောင့်တင်ကြပေါ့စစ်တပ်ကခိုင်းတဲ့အတိုင်းလုပ်ပြရပါလိမ့်မယ်အနုပညာရှင်တွေကနေတက်စင်ပြည်သူလူထုကိုသိမ့်သိမ့်ဖို့စတင်လှုံ့ဆော်နေပါပဲအားလုံးသိထားဖို့ကအစောပိုင်းကပြည်သူနဲ့ရက်တည်ခဲ့မှုတဲ့အနုပညာရှင်တွေကိုချစ်ပေးလို့ရပါတယ်ဒါပေမဲ့အခုသူတို့စစ်တပ်လက်အောက်မှာရောက်နေချိန်မှာတော့သူတို့ဟာအရင်ကသူတို့မဟုတ်တော့ဘူးဆိုတာသဘောပေါက်ထားဖို့တော့လိုပါတယ်ဆိုလိုတာကတော့သူတို့ကိုမောဖို့မဟုတ်ပါဘူးဆဲဖို့လည်းမဟုတ်ပါဘူးဘိုင်းကော့လုပ်ဖို့မဟုတ်ပါဘူးဒါပေမဲ့အခုချိန်မှာသူတို့အပေါ်ထားတဲ့ယုံကြည်မှုကိုအချိန်တိုင်းတာတကူတည်းခဏဖြောင်းထားဖို့ပါစစ်တပ်ရဲ့ control out ရောက်နေတဲ့အတွက်သူတို့ရဲ့ရုပ်ခန္ဓာကိုပဲသူတို့ပိုင်တာပါလွတ်ဆောင်နေသမျှအလုံးဟာစစ်တပ်ရဲ့စီခိုင်းမှုတွေပဲလို့ပြိသက်တွေကသဘောပေါက်ထားဖို့တို့ပါတယ်ကုန်ကုန်ပြောရရင်ပိုင်နဂွန်အစ်စ်ကိုတော့စစ်တပ်ပြုတ်သွားမှာပဲပြန်ရပါလိမ့်မယ်။ကဘာနဲ့ရှင်ပြီးနာမည်ကြီးလေးစစ်တပ်ကသူတို့ရဲ့ recruiter artist အဖြစ်သိမ်းသွင်းပြီးပြည်သက်ကိုဝါရဖြန့်ပြီး normalize ပြန်ခေါ်နိုင်လိမ့်မလို့နောက်ပိုင်းမှာဖြစ်လာနိုင်မယ်စစ်တပ်နဲ့ပတ်သက်တဲ့ activity တွေပွဲတော်တွေတက်လာခဲ့ရင်လည်းကိုချစ်တဲ့အမှုပညာရှင်ပဲဆိုပြီးဆက်ပြီးတော့ support မလုံးမီဖို့မရှင်းလာမီဖို့ကတော့အရေးကြီးပါတယ်။